ဒီဗီဒီယိုမှာတော့ကျွန်တော်မိုးရေထဲမှာဓားပုံရိုက်ခဲ့တဲ့အကြောင်းကိုပြောပြမှာဖြစ်ပါတယ်။ Okay, မိုးရေထဲမှာဓားပုံရိုက်မယ်ဆိုရင်ဆောင်းရံရှောင်းရံနေရှိရပါတော့။အဓိကတော့ဆောင်းရံပေါ့ဘာတွေဆောင်းရမလဲကင်မရာကိုမိုးမဆူဖို့မဟုတ်ပါဆောင်းအဲ့ဒါဆောင်းတာမဟုတ်ဟုတ်တယ်ဒူးစန်ဒုံးစ်ပေါ့ဗျာတဲ့လားဘာတွေလုပ်ရမလဲမလုပ်ရဘူးပေါ့ဘာတွေလုပ်ရမလဲဆိုတော့ကင်မရာမဆူရဘူးပြီးွားရင်မချော်ကြရဘူးပြီးွားရင်မြန်မြန်ရိုက်ဖို့လိုတယ်နော်ပြီးွားရင်ဘက်ထရီအပိုယူရဖို့လိုတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ပြောပြမယ်အာဒီလိုမျိုးမိုးရေထဲမှာဓာတ်ပုံရိုက်တဲ့အခါကျရင်ကင်မရာတွေကအေးနေဘက်ထရီ drain ဖြစ်တယ်။ပူနေမှဘက်ထရီ drain ဖြစ်တာမဟုတ်အေးနေလည်းဘက်ထရီ drain ဖြစ်တယ်။သိရမလားအဲ့လိုအဆိုးဓာတ်ရှိတယ်အဲ့လို moisture ရှိတယ်အဲ့လို humidity များတယ်ဆိုရင်လည်းကင်မရာဘက်ထရီတွေကကုန်တာမြန်းတယ်။နော်အဲ့တော့ဘက်ထရီကဖြစ်နိုင်ရင်နှစ်တုံးလောက်တော့ရှိသင့်တယ်။ဆိုတော့တဒုံးနဲ့ရိုက်တဒုံးကအပိုရှိသင့်တယ်နော်။ပြီးတော့နောက်တစ်ခုကမိုးရေထဲမှာဓာတ်ပုံရိုက်မယ်ဆိုရင်ကျွန်တော်တို့ကလှင်ဖို့လိုတယ်။လှင်မြန်ဖို့လိုတယ်။ဘာလို့လဲဆိုတော့ကျွန်တော်တို့ကင်မရာတွေကဘလောက်ပဲ water resistant ဖြစ်ဖြစ် weather proof ဖြစ်ဖြစ်အဲ့ဒါတွေကဘာလဲဆိုတော့ဘလောက်ပဲအဲ့လိုရေစင်ခံတာဖြစ်ဖြစ်ရေဆိုးခံတာဖြစ်ဖြစ်ရေစိမ်တော့မခံဘူးเนาะကင်မရာဆိုတော့ရေစိမ်လို့မရအောင်အဲ့တော့ရေနည်းနည်းပါးပါးထိတာလောက်ကတော့ရတယ်ဒါပေမဲ့ရေနည်းနည်းပါးပါးထိတဲ့အဥ္စာကိုကြာကြာထားပြီးရိုက်မယ်ဆိုရင်တော့ရေတွေကအแทးတဲ့ကိုတော့ဘလောက်ပဲရေဆိုးခံတဲ့ကင်မရာဖြစ်ဖြစ် lens ဖြစ်ဖြစ်အแทးတဲ့ကိုရေတွေစိမ်ဝင်နိုင်တယ်လို့အပြောကြတယ်ဗောနော်ဆိုရေတွေစိတ်မဝင်တော့မှဘာဖြစ်နိုင်လဲဆိုတော့အဲသူ့ရဲ့ဒီရေငွေ့ကအထဲကိုရောက်ပြီးတော့အဲတိတိကျကျမထိမ့်သိမ့်ဘူးဆိုရင်ကင်မရာရောလန်းစီရောမှုတွေတက်နိုင်တယ်ဗောနော်ကင်မရာမှာမှုတက်တယ်ပြောမှာကင်မရာရဲ့ sensor မှာမှုတက်နိုင်တယ်ပြီးတော့လန်းစီရဲ့အထဲကမှန်ချက်တွေမှာမှုတက်နိုင်တယ်ဗောနော်ဆိုတော့အဲ့တော့အဲမိုးရေထဲမှာတော့ဒါအဓိကတော့အဓိက give sign မဲ့အရာဗောနော်အဲရေစင်လို့ရတယ်ရေအများကြီးပေးပြီးတော့စိတ်ဝင်လို့မရဘူးနောက်ပြီးတော့နောက်တစ်ခုကနေရာကိုကြိုရှာတာဖို့လိုတယ်နေရာကိုအရင်ဆုံးအဲထားလိုက်ပါဗျာအခုမှစမြင်မှုတဲ့ထသွားမှုတဲ့နေရာရောက်တယ်ဆိုရင်တော့မှအဲ့နေရာမှာဘယ်နှ point လောက်ရှိလဲရိုက်လို့ရတဲ့ဥစ္စာပေါ့နော်အဲ့ဒါကိုရှာမယ်အဲ့ဒါမှဒီ point ပြီးဟို point ဟို point ပြီးဒီ point အဲ့ဒါကိုမြင်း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 လှည့်ပြီးရိုက်လိုက်တယ်ဆိုရင်ဓာတ်ပုံကပုံမြင်းများနဲ့မြင်းမြင်းဆက်ဆန်းထွက်လာမှာပေါ့နော်ပြီးနောက်တစ်ခုကအာဒီမိုးရွာတဲ့ဒီပတ်ဝန်းကျင်ဒီနေရာကြီးကိုအတုံးချပြီးတော့အာပျော်နေလဲရတယ်ဆွေးနေလဲရတယ်အဓိကတော့ဟိုမိုးရွာနေတဲ့အချိန်မှာတော့သိရမလားမိုးရွာလို့ပျော်နေတဲ့မှုရလို့ရတယ်မိုးရွာလို့ဆွေးနေရလို့ရတယ်ကျွန်တော်ကတော့ဟိုနည်းနည်း moody portrait တွေကြိုက်တာဆိုတော့ကျွန်တော်ကတော့ဆွေးတဲ့ vibe ကိုပို့ပြီးတော့ရိုက်လာခဲ့တယ်ဗောနော်ဆိုတော့ဟို model ကိုလည်း rocker ဆက်လောက်အောင်ပါဗောအဲဟိုမှာအာမိုးရေထဲမှာရိုက်မယ်အဆင်ပြေလားအဆင်ပြေမှကြိုက်တာဗောနော်မဟုတ်ဘဲဆိုရင်သိရမလားအတင်းမိုးရေထဲမှာရဲလို့ပြောရတော့လဲပြဿနာတော့တက်မှာဗောနော်ဆိုတော့ပြီးတော့မိုးရေကဘယ်လောက်ထိကြွားတဲ့အချိန်ဘယ်လောက်ထိကြွားတဲ့ level မှာဓာတ်ပုံရိုက်တင်လဲဗောနော်မိုးဖွဲ့ဖွဲ့ကျနေရင်တော့ပိုကောင်းတယ်မိုးအရင်များလာတဲ့ခါကျရင်ဘာဖြစ်လဲဆိုတော့ဟိုကြိုက်ရတဲ့လူလဲအနေများတယ်ရိုက်ခံတဲ့လူလဲအနေများတယ်ဘာလို့လဲဆိုတော့မင်းကလေးဆိုတော့မက်ကလေးနဲ့မက်ကလေးနဲ့ဆိုမိုးတွေအများကြီးမျက်နှာပေါ်ရေတွေအများကြီးစီးကြလာမယ်ဆိုရင်ဘလောက်ပဲ weather proof ဖြစ်တဲ့ makeup ပဲဖြစ်ဖြစ်တစ်ခုမှတစ်ခုကတော့ effect ဖြစ်မှာပဲမစပင်းနဲ့ကပ်ပြီးတော့ကြည့်ရဆိုးတာတို့ water proof ဖြစ်တဲ့ makeup လိမ့်သားရဆိုရင်တော့မှအဲ့လိုစီးကြလာတာတို့ဘာလို့ဖြစ်နိုင်တယ်ပေါ့နော်ဆိုတော့ဟိုမိုးရမ်းကြီး heavy တဲတဲမဲမဲကြီးကြွားနေတော့မရိုက်တင်ဘူးမိုးဖွဲ့ဖွဲ့ကြွားနေတော့ရိုက်တင်တယ်အဲပြီးတော့အဲကိုရိုက်မဲ့ lens ကလည်း lens hook တက်ထားဖို့လိုတယ်lens hook မတက်ထားရင်မှန်ဟိုဓာတ်ရိုက်ရေတွေထိနေရင်ဘာဖြစ်လဲဆိုတော့ဓာတ်ပုံတွေမှာဟို foreground တွေပေါ့သိရမလားအဲ့လို water dark foreground တွေဖြစ်တတ်တယ်ကျွန်တော်ဘာနဲ့တူလဲဆိုတော့ lens အရှိမကြွကြွခံပြီးရိုက်တဲ့ပုံစံလိုမျိုးဖြစ်သွားနိုင်တယ်အဲ့တော့ lens hook သုံးပြီးရိုက်တင်တယ်အဲ့ဒါမှသိရမလားဟိုမှန်ဘလူးကိုခေါမိုးကာတာပေးတဲ့အမိုးကာတာပေးတဲ့ပုံစံမျိုးဖြစ်သွားမှာပေါ့နော်ရေစင်တော့ဆင်လိုက်မယ်ဒါပေမဲ့လည်း heavy ရေမစင်တော့ဘူးပေါ့နော်အဲ့သဘောမျိုးမချော်ချဖို့လိုတယ်အဲ့တော့ဟိုဒါလည်းဆိုင်တာပေါ့နော်အဲ့လိုမချော်ကြမဲ့ဟိုနေရာမှာရိုက်မချော်ကြတဲ့ဖက်နဲ့စီးအဲ့ဒါတခုတော့လိုအပ်တယ်အဲ့တော့မိုးရေထဲမှာဓာတ်ပုံရိုက်တာအဲ့လောက်ပါပဲတဲကြီးမကြီးရွာတဲ့ချင်းမရိုက်သင့်ဘူးမိုးဖွဲ့ဖွဲ့မှာနေရာမြန်မြန်ရှာပြီးတော့ post ကိုမြန်မြန်လေးရအောင်ရိုက်မယ်ဆိုရင်ဒီလိုမျိုးမိုးရေထဲမှာ
ย้ายท่าได้ทับบงซุยๆเลยถั่วลามาไปဖြစ်ပါတယ်ဘုံကျွန်တော်မိုးတော့ယောနေရပေါ့နော်ဒါပေမဲ့မတတ်နိုင်ဘူးတဘုံရပ်ဖို့ချိန်တော့ရဲရမှာအဲ့လိုဘောတော့ကျွန်တော်ရင်ငင်းมาပဲဗျာရင်ငင်းရက်ကွက်တော့အဲ့လိုအဆွေးမှုကြီးပဲရဲလိုက်တယ်မိကတွေကြောင်ကြောင်ပဲလေအခုနည်းနည်းပြီးတော့ပြန်ထည့်လိုက်ဟဲ့ရောဘောလုံးပါတော့မယ်ညာလက်နည်းနည်းတင်Yes, အဲ့ဆွေးရည်ပဲကြည့်လိုက်မကြည့်လိုက် yes မမမင်းလိုက်မယ်နော် okay ဘောင်းဟန်ကြည့်နေပုံစံလေးယူမမွေးချစ်တော့မဟုတ်ဟုတ်တယ် okay ကင်မရာကြည့်ရရဲ့ဆွေးရည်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  okay အော်ဘိုဘိုင်ရဲ့အကောင်လည်းမော်ရည်နေစီမိထား okay လက်ကိုနည်းနည်းထပ်တင်အောင် yes ခင်ဗျာခင်ဗျာဘာလဲဒီဆိုးဘောဒီစီရတ်ဘောင်းကြတာဟဲ့အဲ့တော့တော့ခင်ဗျာ1 2 3 ဘယ်နဲ့နည်းနာလဲဘောတော့လက်ကိုလက်အရှိမဒီလိုလေးအေးကားပါဟုတ်တယ် yes yesကြည့်ရရဲမောလဲရရဲကောင်းတယ်ကောင်းတယ်လက်နဲ့တင်ပါအောင်အာဒီလက်နဲ့တင်ရဆောက်တယ်ဟိုက်ရန်ကုန်းတော့ဆက်ပြရတာတော့တစ်ခါမှနေလားဒီကတစ်ခါမှအေးကြီးတယ်ကြီးတယ်ဟုတ်လားလက်ဒီလိုလေးနည်းနည်းလေးမသိမသာလေးလို့တင်လာလားကြာဒီအဲ့တော့ shooting ကခဏလေးအဲ့တော့ shooting ကတော့ပြီးတော့ပါပြီကျွန်တော်တို့ဓာတ်ပုံရိုက်တာတကယ်တော့ဒီအစဆုံးစဉ်တော့15မိနစ်မိနစ်20 night work အတွင်းပြီးတယ်ပေါ့နော် night work အတွင်းပြီးသွားပါတယ် photo shoot ကမိုးရေထဲမှာကျတော့လေကြာကြာရဲလို့လည်းမကောင်းဘူးပေါ့နော် model ရေဆိုတာကိုလည်းနည်းနည်းအနာရတယ်ပေါ့နော်အဲ့ဒါကြောင့်ပါအဲ့တော့နောက်ထပ် behind the scene တွေမှာပြန်တွေ့ပါမယ်ဒီ video ကတော့ဒီလောက်ပါပဲ bye bye ခုနကတခုပြောဖို့ကြံသွားလို့ပေါ့နော်ဓာတ်ပုံတွေရိုက်ပြီးတော့ပြန်လာတယ်ဆိုရင်ဒီမိုးရေထဲမှာဓာတ်ပုံရိုက်ပြီးပြန်လာပြီဆိုရင်ကိုယ့်ရဲ့ကင်မရာကိုမလုပ်အောင်မလဲဆိုတော့ကင်မရာတွေရောလန်းစီရောတေချာရေတွေတုတ်ဖုံးတွေတုတ်ပြီးတော့မှ dry box ထဲမှာပြန်သိမ်းဖို့လိုအပ်တယ်ပေါ့နော်အငယ်လို့အဲ့လိုဟိုရိုက်တော့ရိုက်လာတယ်အဲ့ဒီမှာပြန်လာတဲ့အခါကျတော့ကင်မရာကိုရေတွေပိုင်းမတုတ်မြူရေမဆိုးနေတော့မှရေတုတ်အောင်ပဲဗျာသိလားအော်ရေငွေရှိလားပါလားအဲ့လိုမျိုးကင်မရာရဲ့ဆူဆူကြီးဖြစ်နေလားချက်ချင်းအေးတဲ့အေကွန်ကန်ထဲမှာမထားနဲ့အဲ့လိုနည်းနည်းအပူရှိတဲ့နေရာမှာထားပါဘောနော်ဆိုတော့အဲ့လိုအပူရှိတဲ့နေရာမှာထားပြီးတော့မှကျွန်တော်က dry box ကိုတင်းတင်ပါတယ်ဆိုတော့ဒါကကပြောဖို့ကြံခဲ့လို့အခုပြောပြရဖြစ်ပါတယ်အဲ့လောက်ပါပဲ bye bye